အားလုံးသာလီစောပါအမျိုးတော့အခုတကနေပြီကလဲအခေနဲ့မကောလို့နေပြီကပရန်လို့နေပြီကရှာတယ်ဖြတ်ပလိုက်ရတယ်အပလို့လဲအခေနဲ့မကောလို့အခုတောင်းလိုက်စကောပရန်လို့အောင်ဖြတ်သိမ့်ပလိုက်ပြီကပရန်လို့အခုပရန်လို့လွှမ်းဖို့အတွက်အစီအစဉ်လုံးနေတော့ပါတယ်ဒါပဲတော့ဒါပဲလို့အင်္ဂိရခိုင်ကိုရေရှုနေငတ်တယ်စောင်းမျောနေငတ်တယ်အင်္ဂိရခိုင်ပရိသတ်တို့ကိုဥဇောတာလီဇောပါလို့ဥဇောပြပါတယ်အခုတကလှိတ်ရောင်းဖို့ပြောင်းနေစားမှာအခက်ခဲမျိုးမျိုးကြောင့်နေပြီလိတ်ကိုပြန်လို့ဖြတ်သိမ်းလိုက်ပါတယ်အခုပြန်လို့လောင်းပြပါပေါ့အဖွေးစီတစ်ခုခိုင်မာတဲ့အသံအဖွေးတစ်ခုဖိုက်ဖို့ဇာတိလိုအားလေဇာတိပရံဆောင်မှုတိလိုအားလေဆိုရဲဂောဇိနာအင်းကအင်္ဂိရခဲအနေပြီးကပရကာလာဖို့ဖိုက်ပါတယ်နာဖဲလို့အင်္ဂိရခဲပရိသတ်တို့ဟောကျွန်တော်ကလေတော့လိမ့်မဟုတ်တော့ကောကရာလေရနာဖဲလို့အင်္ဂိရခဲကိုပရန်လေပြီးကကိုရိုမိုက်ဆွေတိတငါရှာအဘောပေါ်တိကိုပရန်လို့တွေးဖို့အတွက်အင်္ဂိရခဲကိုပရန်လို့ဖရောင်းလာဖို့ဆိုတယ်ကန္ဒတ်နဲ့ပြီးကကျွန်တော်ကအင်္ဂိရခဲကိုပရန်လို့တဲပြီးကပရန်လို့ဖရောင်းလာခွန်ပလိုက်ပါတယ်နာဖဲလို့စောင်းမြော်နေကတဲ့အဖွေသားတိကိုလေတော့အွန်လုံးကျန်းကျန်းမရှမ်းသာနာလိုရာစန္ဒလောက်တဲ့ကေဒမရောပါစီလို့စုတော့ပနာမပူလိုက်ပါတယ်နာဖဲလို့အဖွေစီတစ်ခုတည်ဆောက်စော်မှာတယောက်ကိုတယောက်ရောသေးလေးစားမှုတိကိုလိုအားတယ်ဗာမောလိုက်ရနာဖဲလို့ငါတို့အတွေ့အကြုံရှိတိကိုပထမဦးဆုံးအနေနဲ့ proper လာပါပေါ့နော်ငါတို့ရှိရှိအရေခန့်ကာလာကဟောတော်လိုင်းနေမထေကိုရောလခရတယ်တော်လိုင်းနေမထေကိုရောလခပြီး90ခုနှစ်လောက်မှာအာရကန်အာမီအေကိုဖွေးစီကတဲ့ခါစိုက်တူကိုဒူပိုရှောက်ခရဇာဥဆိုပြီးကရပါလောလပြီးကငါတော့ကရမ်ပရနေဘာတူလေးနေမထေမှာရန်ကငါတို့ပေါင်လေဘရောင်တီကိုလောက်ရှော့ပြီးကအမျိုးသားရမွေတိခါလာပြီးတာအောင်အောက်ကိုစုစည်းတယ်ဒါလည်းမရနဲ့လူဘော3-40ပြည့်အောင်မရနဲ့တော်လှန်ရေးလုပ်ဖို့အတွက်ခက်ခဲတယ်အခုအချိန်ခါပိုင်းနေဘက်ကကွန်ရက်စနေလည်းမဟိတယ်လီဖုန်းစနေလည်းမဟိတရားနဲ့တရားတွေ့ရအချိန်ကာလမှာပရိုရာဆိုရရစတိတော်လှန်ရေးကာလကိုစိုက်မဝန်စောကာလတိဖိုက်နေတယ်ညအရှင်ကဒီကကိုရိုရဲ့လောက်ဆိုချက်တိကလည်းတော့မအောင်လောင်သိခါလူတိကလည်းတော့စိုက်ဝန်စောမှုတိကောက်နေပါတယ်အယံပကတတိဟင်းရဲ့တချို့ကတော်လှန်ရေးထင်းနေမထေကိုရောက်လာတယ်အန်တန်တဲဘရိကမခန်နေလို့ပလန်လို့ထွဲပြီးကြရတယ်ထွဲလက်ခါကြရတယ်အယံပကတတိအမြောက်ကြီးနေကြာအဖွေးစီတစ်ခုအသားအဖွေးတစ်ခုလောက်တယ်တေဆော့တယ်ဆိုခံယူချက်ပြေဝဖို့လိုတယ်အမိနာခန္ဓာမှုအရိကအရိကိဂောဆောမုန်တီရဲ့နောက်မှာကိုရိုတီရဲ့လောက်ဖို့စတိကိုအတိကကအမင်းကိုနာခံပြီးကစနေတကြနာလောက်တာဖို့ကြိုက်တာဖို့အရိကိပါတယ်နာပဲလို့အတိကကအမျိုးသားတော်လှန်ရေးစုစားခက်ခဲတယ်နည်းနည်းအမျိုးသားတော်လှန်ရေး private အသံဖွေး private နော်ပါလေပရိဒွန်ထင်းမှာဆိုကလေးအခုတည်းတန်ခါရခိတအန်ဒဂီရိုတီထောက်ခါတယ်ဖွေးအန်ဒဂီရိုဆိုကမလေးရှားမှာနေပြီးကဖေးတာကမလေးရှားမှာရာပြီးကရောက်မလေးရှားကလူတေးကိုပထမဆုတယ်ထိုင်ရောနောက်နိုင်ငံတေးရောနိုင်ငံတေးလူတိနာပရိဒွန်ပရိပန်းနေပြီးကဆဲသူလောက်ပြီးကအနိုင်နာခံပြီးကလောက်တယ်ကူညီရဲစေတန်းအောင်ကျောသားတေးကို
ကုန်ထုပါလူတွေကိုဆိုးပြီးတယ်ပြောင်းတယ်လမ်းစေရှိတီလောက်ပရက်ခါလူတီကစိုက်ဝန်စားမှုတီဟင်းလာကရန်အဖွေတီကိုလူတီဝန်လာကတဲ့နိုင်ငံတကာကရောင်းကတဲ့လူတီကအလူပြီးကတဲ့အလူထိကတဲ့အဓိကအသံအဖွေတစ်ခုမပရိုကြဖို့အတွက်မရွေးအောင်ဖို့အတွက်ဇာတိလိုအားလေသံတဲ့ပြီးမှုတိအတိတ်ကလိုအပ်လာကိုရောအဖွေအစီခိုင်မာလာတယ်ရအဖွေအစီတစ်ခုခိုင်မာမှုရဲ့နောက်မှာကိုရောတီးရဲ့အမိနာခန္ဓာမှုရောသိမှုလေးစားမှုအတွက်အဖွေသားတီကကိုရောကိုရောသိလေးစားဖို့အတွက်ဇာတိလိုရတယ်ပထမဦးကအလုံးလုံးစားပဲနောက်ပိုင်းမှာလေရံပရောသားမှုနာတီကရမှုတန်တပြီးမှုတိအတိကလောရဖို့တနိုင်မှာတခါမဟုတ်ကခါလာမှာတခါမဟုတ်တော့မှတနိုင်မှာတခါစေဝေတိလောဘိကေတန်တန်တိပြီးမှုတိတန်တပြီးမှုတိလောရဖို့ကျဲလက်ခံမှာဖို့အတွက်စရောင်းရှောင်းတန်လောရဖို့ဘန္တာရဲမုံကဘန္တာရဲမုံအလွတ်ငွေထုတ်သုံးတွေလူကငွေထုတ်သုံးတွေလူအလွတ်ဖေးသာလက်ခံလူကလက်ခံလူအသိသားနာနေဘေးကစနိုက်တကြနာနေဘေးကဖေးသာရဲ့ယူကျွေးမှုတိမှာဟင်းတော့စနိုက်တကြနာနေဘေးကအလုံးလောရဖို့ညပဲဖိုက်တယ်နားဖိုက်လို့ဇာဘာမဆိုအဖွေးစီဒိမ့်မှာအရေးကြီးလာတယ်ဒီနေ့စင်ကာပူမလေးရှားထိုင်းနောက်တစ်ခုနေဘေးကပညာရေးကွာတဲ့ရခိုင်ပြည်သူတရလုံးပညာရေးတိုးတက်ဖို့အတွက်ပညာရေးကွာတဲ့ကိုလူငယ်ရှိတိအသမုတ်တာနဲ့နေဘေးကပညာရေးတရကိုရခိုင်လူမျိုးတိငါတို့ရခိုင်လူမျိုးတိအာရခနိုင်ငံကိုနေဘေးကကိုယ်ပဲအုပ်ချုပ်ခွန်ကိုယ်ပဲလွတ်ခွန်ကိုယ်ပဲနိုင်ငံထူထော်လာခဲ့ငါတို့တိမှာပညာရေးဆိုတာအဓိကကြရဲဆိုပြီးကပညာရေးကွာတဲ့ကိုဒီနေ့စင်ကာပူမှာဟဲ့ရခိုင်သားရှိတိရခိုင်သမရှိတိမလေးရှားမှာဟဲ့ရခိုင်သားရှိတိရခိုင်သမရှိတိထိုင်းမှာဟဲ့ရခိုင်သားတိရခိုင်သမရှိတိပရိဒေါပရိဘာနာနေပြီကစစ်စစ်ပြီကဒီနေ့သူတို့တိကရိုဇာနေပြီလောက်နေကြတယ်သူတို့တိရရမရှတိကကရီမာရငါတို့ရခိုင်ပြည်ကိုပရန်လက်ထူထော်လာတဲ့ခါငါတို့မှာပညာတတ်တိလိုလာတယ်ပညာတတ်တိအင်ဂျင်နီယာတိလိုလာတယ်ဆရာဝန်တိလိုလာတယ်ဆဲမှုလက်မှုထွန်းကားတဲ့နိုင်ငံပြိုက်ဖို့အတွက်စိုက်ပျိုးရေးတိလူတိအများကြီးလိုလာတယ်ဆိုတယ်ခန္ဓာရှိတိနာနေပြီဒီနေ့နိုင်ငံတကာရောငတ်တယ်စင်ကာပူရောငတ်တယ်အရှိတိလူငယ်ရှိတိမလေးရှားရောမှာရအတွေ့အကြုံတိထိုင်းရောမှာတွေ့အကြုံတိနောက်နေ့ငါဇတိကိုလူငယ်ရှိတိကငါတို့ဘမလေးဘလောက်ရမောလို့တယ်စိုက်ပျိုးရေးတိဒီသူတို့ဘမှာနေပြီက24နှစ်12လရာတိစိုက်ပျိုးရေးတိအတိနာတိကိုထွဲကိုထိုင်းနိုင်ငံဆိုကမလေးရှားကိုလည်းတော့အတိနာတိပို့တယ်မြန်မာနိုင်ငံကိုလည်းအတိနာတိပို့တယ်နောက်နိုင်ငံတွေကိုလည်းအတိနာတိပို့တယ်စိုက်ပျိုးရေးတိလုံးလည်းတယ်ရောက်ပဲစိုက်ပျိုးရေးတိကိုမလောင်လာလို့ဒီနေ့ပညာရေးကွာရက်ကနေပြီကငါတို့ရခိုင်တတိစာပညာမတက်လို့လုံးစားဖို့စာမဟင်းလို့မဟုတ်ဒီနေ့ရခိုင်လူမျိုးတိစာမတိုးတက်လို့ဒီဘဖိုင်ညာစာနိုင်ငံတကာကိုနေပြီကဖိုင်ညာရာစာဆိုပြီကဒီနေ့ရခိုင်လူငယ်ရှိတိကနေပြီကပညာရေးကွာရက်ကိုထူထော်ပြီကသူတို့တိပညာမှောက်တောင်ဖို့အတွက်ကရိုးစနေကြတယ်အဲဆိုတော့ငါတို့မလောင်နေရလို့ကိုဝမ်းစားတယ်ပီတီလေးဖိုင်မဲငါတို့လေရတဲ့နေရာကငါတို့လေတော့တန်းနေပဲနေပြီးကဝမ်းပြီးကိုညီပြီးလို့ပေါ့ဇာဖဲလို့ဆိုခိုင်သားတော့နိုင်ငံတနိုင်ငံထူထော်ဖို့အတွက်တမတူတရအော်ဟင်းဖို့အတွက်အင်းလုံရှုံကာကွယ်နေတယ်
အမျိုးသားတော်လှန်ရေးတရဖိုက်လာဖို့အတွက်ဘဲဘုံစုံကနီးဘုံစုံနာနေပြီကလူတိအဖက်ဖက်ကလုံးဖို့အတွက်ရေကရီလာပညာဆိုစာအမတမအရေးရှိချုံကြတယ်ဖက်တယ်ဆိုစာကိုဒီနေ့လူငယ်ရှိတိရဲ့မြဲဝတ်ထောင်ထောင်မလောင်လာရတော့ကြောင့်ဒါမဆိုဒီနေ့လောက်ချနေကတဲ့လူငယ်ရှိတိကိုကောပါကျေစုတောင်းနေပါလေဒီကိုလေတော့ဆက်ပြီးကလောက်ကပါဇာပိုက်ဆိုကနိုင်ငံတနိုင်ငံထူထောင်ဖို့အတွက်အဓိကပညာရေးကျန်းမာရေးစီးပွားရေးအေသုံးခုမပြေဆုံးပဲနိုင်ငံတနိုင်ငံရဲ့မဖိုက်လာနေပါနိုင်ငံမဖိုက်ဖို့အတွက်အဓိကစင်ကာပူရိုဆိုကလုံးစောဖို့နေရာမှာပညာသင်တိနှံ့နေပြီကလုံးစောနေစီးပွားရေးဒီနေ့အရှိတော်အာရှမှာကျော်ဆိုရနေပြီကစင်ကာပူဇာနေပြီကျော်တကောပဲနေပြီကငွေလဲအမလောက်ဆုံးရောက်ပဲကန်ဒတီနာနေပြီကဒီနေ့မလေးရှားရောမာရောနေကလူတီရောနိုင်ငံတကာရောနေကတဲ့လူတီရောအောင်တို့မြတ်ဝတ်ထောင်ထောင်မလောင်နေရတယ်နေတိဖိုက်တယ်မလေးရှားရောမှာဆိုကမလေးရှားနိုင်ငံကရီဂိုဝေတောက်နေရတယ်စင်ကာပူရောဆိုကညံပဲကန်ဒတီရကလေးတော့သူတို့ရဲ့ဇွေလုံလာကြောပညာသေးတိကိုအမြောက်ကြီးမွေးထုတ်ပြီးနေတော့ဒီနေ့နိုင်ငံတကာကလူတိစံနေပြီကစင်ကာပူမှာလာပြီကအလောလုံးနေကြရတယ်မလေးရှားရောမှာလောလောရတယ်မလေးရှားရောမှာဇာလေဆဲရုံတေအလောရုံတေဘောဇာကြောလေတရုတ်တိလွှမ်းမိုးထားတယ်ညဘွေကောကိုရောကလောဘိကသူများမလောက်ဆောင်တဲ့အလုပ်တိကိုရောလောလုံးနေရတယ်ပညာမတလို့ဆိုရယ်ထိုင်ရောမှာလေးတို့ရောက်ပဲသူများနိုင်ငံတိမှာစိုက်ပြိုတွေလောက်ဖလားတော့မဆဲရုံမှာလောက်ဖလားရောင်းပဲဇာတိကိုကိုတီလူငယ်ရှိတိပရမ်ဘာကိုထွက်လာလူငယ်ရှိတိကမရလာရခါကိုရောဘာမှလေတော့အပဲလောက်ကြရဖို့အပဲပြန်ကြရဖို့ဆိုပြီးကရအသိဉာဏ်ရှိတိကိုပေါ်လာရခါရခိုင်သားရှိတိကရခိုင်သမားရှိတိကအခုခိုက်ကလူငယ်ရှိတိစာပညာတဝေရလူငယ်ရှိတိမြော့ရခါမြော့သူတို့ရဲ့ထိုးထောင်းပညာတိကိုအေရှိမအိနီယတိမှာသုံးရှားရဖို့ဆိုပြီးခန္ဓာတိနာအေသူတို့တိစံနေပြီလှုပ်ရှားနေကြတယ်လို့ငါတို့နားနာဖရလို့အဓိကအဖွေးစီတစ်ခုတေတန်းဖို့အတွက်အဖွေးစီတစ်ခုခိုင်မာဖို့အတွက်တန်တန်းပြီးမှုန်တိအရေကိပါတယ်အဖွေးထီကိုဝန်လာစနာကိုပိုင်နံပါတ်တန်တန်းပြီးမှကိုပိုင်နံပါတ်တိထုတ်ပြီးဖို့ညံပဲကန်တတိဟင်းလာဒီဘိခါမအဖွေးရဲ့မူစနိုင်ရလောအဖို့ကြရဖို့တရားကိုတရားရောတိမှုလေးစားမှုတိအရိဂိအထက်အောက်ရောတိလေးစားမှုတိအလူရဲ့လောက်ဆုပ်ရှက်ပေါ်မှာရာထုဆိုတာတက်လာပေါ့အင်းဒီခါမှငါနေပြီကအယံသူတို့ကအယံလောက်နေရငါတို့ကအခုမှဝန်စရာဆိုပြီးကစိုက်တာအမုံနေပေါ့ကိုရိုရဲ့လောက်ဆုပ်ရှက်ပေါ်မှာရာထုရာခံဆိုပေါ်လာဖို့စရာညောင်းလူတရညာကပေါင်ဝန်ပါစီဇာလောက်ထိလောက်ဆုပ်ရှက်ပြတ်နေလေဇာလောက်ထိပြောင်းနေလေရာထုဆိုစားရာလာဖို့စရာနာဖိုင်လို့ဇာပောင်ဖိုက်ဇာအဖွေပေါ်လို့ကိုရရိုးသားမောကရေဂရီရိုးသားမောမဟင်ကအဖွေစီအသောအဖွေပုတ်ကိုစီလောက်ခုံမှုတိဇာနေပြီကရောင်းစားတိဇာနေပြီကတအောင်ကဝေပြောက်လို့ဖို့ဖိုက်တယ်နာဖိုင်လို့ပြဲစီလို့ဖို့ဖိုက်တယ်အလုံးလောက်ကတဲ့ငေါရခိုင်တော်လှန်ရေးပေါ်ပရမယ်ရခိုင်တော်လှန်ရေးမှာဇာလောက်ထိလောက်ကလေမောင်တကြီးရွှေပန်းရောတ
ဒေဝအော်ကျော်ရီတို့နို့တူအော်ကျော်စံတို့ကအစရခိုင်ကိုနေဘကအင်္ဂလိပ်တိနာနေဘကဗမာရဲ့ကျွမ်းဘောကလွမ်းလောက်ဖို့အတွက်နေပြီးအင်္ဂလိပ်တိနာပုတ်ပြီးရခိုင်ပြည်ကိုလွမ်းလာရအောင်ယူခိုင်ရေဘကအင်္ဂလိပ်ကျွမ်းပြန်ဖိုက်လက်ခါရခါအင်္ဂလိပ်ကျွမ်းပြန်ဖိုက်လက်ခါအင်္ဂလိပ်တိကိုနေဘကစာရှုပ်စာတန်းတိနာနေဘကပရထပါလေကနဲ့ရန်သူတို့ကအင်္ဂလိပ်တိကဗမာပြည်ကိုသိမ့်ဖို့အထိလောက်လာတယ်ရခိုင်နာနေဘကတလန်တာရီအယောင်နေပြီကသိမ့်ပလိုက်ပြီကရောက်နောက်ပိုင်းမှာဘာကိုသိမ့်ဖို့ဗမာဘာနေဖို့အုပ်ချုပ်ရေးထေကိုရောက်လာဖို့အတွက်အင်္ဂလိပ်တီကကရိုးဇာနေရှင်မှာရခိုင်သားတီကိုနေပြီကသူတို့ပရိုထက်စာတီကိုလုံးဝမပိခါပြနာရခိုင်တော်လှန်ရေးကိုနေပြီကမောင်တကြီးရွှေဘာရောဒေဝအောက်ကျော်ရီတို့ရခိုင်သားတီအရှောင်းချညီညီညွတ်ညွတ်နေပြီကအမျိုးသားတော်လှန်ရေးတရားကိုအုံလောင်ဖို့အတွက်နေပြီကငါဖန်တီဘာတဲ့စားရဖွေကိုစားရဖွေကနေပြီကအင်္ဂလိပ်ရိုရဲ့နေပြီကလူရောတော့အင်္ဂလိပ်တို့ရဲ့အခိုက်စီအဖိုက်နေပြီကလောက်ရှနေကစားရဖွေကိုလာပြီကလာပရောအဝဲမောင်ရိုတီနာပေါ်လာဖို့ရိုတီနာလောက်ကမေပြန်ကမေဆိုကိုရိုအရှောင်းရှောင်းကတော့တိကလောက်တဲ့ကောကအာအေပဲနေပြီကငါတို့ကိုပုံကန်ဖို့ပြန်ဖို့လုံးနေတယ်ဆိုပြီးကမောင်တကြီးရွှေဘရောဒေဝအော်ကျော်ရီတို့မှန်ကန်လာရတဲ့နောက်ပိုင်းမှာနောက်ထပ်တော်လာရဲ့အဖွေးစီတီအမျိုးကြီးပေါ်ပေါက်ခတ်တဲ့ရခိုင်ရိုးမှာရကလေးတို့အုံလာမမဟိစားကကိုရိုရဲ့စနိတ်တကြမလုံးစုံတဲ့ခါလို့တောင်တန်းပြီးမုန်တီအော်နေမုန်တီကိုရိုဂေါစောတီကိုနေဘေကအလွေတကူနေပြီကဝန်ပြီကဖိုင်နေရောအဆောင်ဆိုတာကဇာဖဲဆိုကိုရိုရအောင်အမဟိရခစီစုမုန်တိနေပြီလုံနေရတဲ့ရှင်ခါဘောဂောတတိဝိရိယနာညောရောက်ပဲထော်နေတူဆိုပဲအခုအသောအဖွေးရှိတိလောက်လာကတဲ့ပညာရေးကွယ်ရောတနာကဘရအန်တဂီရောအခုဆရာဝဟာအော်ရောပရေဒွန်ပရေဘရာတိမလုံးငါတဲ့ပရာဟိတလုံးငါတဲ့အော်နပရာဟိတယပရာဟိတလုံးငါတဲ့အဖွေးတိမှာအခုကနေပြီကဇာဝေဟောရောလောက်ဆိုရှယ်ရှိတိသူတို့ကစရောင်းတိကိုတစနေတဲ့ချနာဒေသပိကငွေကဇာလောက်ကုန်ကြဖို့ဇာလောက်ဖိုက်တယ်ဇာကန်ဒကဘာအစလူကဇာကဘာအစငါတို့ဖေးတာဇာလောက်ပရိနီယာဘရာဇာလောက်ထီရာတဲ့ရာယောင်တတိကိုနေပြီစနေတဲ့ချနာဟောမနေပြီလောအစတိကအစရောက်ပဲကန်ဒတိဟိလာဟာလောက်ဆိုရှယ်တိဆိုတာဂုတ်ဆိုဂုတ်ဆိုတာကနေပြီကမှန်မှန်ကန်ကန်လမ်းတစ်ခုကိုလာမမှန်မှန်ကန်ကန်လုံးမလူအေရောတိမှုလေးစားမှုတိကိုရလာနာဘလောတော်လာရဲ့ဆက်ဆက်အင်းနေထောဒရာလေးစခါခုကပါအင်းနေထိနေပြီကတော်လာရဲ့လောက်လာစားတင်ပါတော်လာရဲ့ဒီစနေပြီကခေါရငှက်ပြန်စားပဲခေါရငှက်ဆိုတာကနေပြီကနေလိုက်မလောင်းလိုက်နေလိုက်မလောင်းလိုက်ရပဲပါတော်လာရဲ့ဆိုတာရှင်ကနေပြီကအော်ကလီလာပဲရပလလုံးငေလခပါရရောင်းပါစတဲ့ဘိုးရှော့ထွန်းပါနေပြီကရကဲအယူရကရှမ်ပင်းနေမနေပြီကလောက်ခါရထွန်းရှိမောရောရဇာလောကဖို့လေရေခါရရောင်းပါစတဲ့နေပြီကအဖွေးအစီတီးတယ်နေပြီအမျိုးကြီးနေပြီကသာသာဇောထွန်းရောနေပြီကနာလငါလောက်ဖွေးစီခါရအော်တိဟင်းခါရရပလလုံးနေလခါရရောင်းပါအဖွေးတိနောက်ပိုင်းမှာအမျိုးသားရေးဆိုတာကအဓိကကငါတို့ရခိုင်သားတိမှာတော်လှန်ရေးလုပ်တယ်ကာလတစ်လျှောက်လုံးမှာငါတို့ပြည့်လိုက်တယ်ပညာတတ်တဲ့လူတွေကတာဝန်ယူဖို့လာတဲ့လူတွေကတောင်တန်းမဟင်းအုပ်ချုပ်သူလူတွေကတောင်တန်းမဟင်းပါတောင်တန်းမဟင်းခါရအဖေးစီတစ်ခုစာပြဲကြဖို့အတွက်အခိကျအလွေဆုံးဂန္ဓာဖိုက်တယ်ဆိုခါတောင်တန်းစာနေပြီကအကု
Raji Osho Rimunga Asa ULA Mani Big, Thunder Pimunti Lone, Maroti Le Amyagri, a Cranian degree, Zabazo, a Fizzy lows at now, Thunder Pimunti Lora for a Pui ULA go Pui, ULA Mani Big, ULA a Pui wanting, Thunder Piabo, Thunder Mabik, a piece of Jesse book, Zabazo, Thunder Gaba Nakamu, Pihomo, so Amyagi Prai, Dadico, Maro, Myagi. Akranya tilu pikai. Na bailo ini cemali tu ULA kan ni bige, yang pai. Tandai pui monti ko lau lari, piang lari. Sampai sokai ngaro sika ngaro pikai lari. Acung was tik. Letri buat disa ni bige. Jauh sama le mahe, sao te male mahe ngaro ma. Sedang ko osale olali po wai na, buira sale ragali po. Ya luru ya, atu acu. Pratan hong po mabuti. Na pailo ngaro desa to la ye thima lu de za phwi si ma ma so ini tati ULA ga ya ni bi ke ini ULA a phwi won te yak ko ane song le se ngare tang tan ko pi ni da phai so ke au shou pho atwet yo ni bi ke sai a minh của na khăn đa mông yo a the áo a minh na khăn đa mông yo phải phụ a tuệ sân này để chân na tàng ra pi pi mà áo sâu đi là thiệt loa lại giờ cả a câu sông phải thế a phi si thì mà phải a cô ngồi đó lại để niệm để thế mà ngồi lâu là cái ngồi này bao tông sẽ ngồi xây cái bao số cái ini tadi so ngồi này bao tông sẽ cho là đoàn đa sẽ thiệt ngồi đó NUPA AA thế của王老个的，把地来个留的啥？当然没得付，把地嘛那边个不好光地的派呢，CEC的派嘞，一个巴个那边个，多河坡，多来老婆多来你没听到来的。a phui si thi ko wang la ge ya a phui si thi ko wang la ge e lu ga ne be ga a bwe ra te ya phai de a ra khai be ga ne be ge a se da o bui da te ya phai de so kha ngaro samata pimata re photi the tong da te tha re re photi the tu lo ga sam ra party le ga lu di sa da phai so kha tu lo au so we line ta te ga lu di phai de so ya osho ga ludiza tandai mahi teya go teya rote mo mahi leza mo mahi ye ge adhiga ga za phai la le so de afwezi ta khu ma banda ngwe ti long la mong ti mahi la ge tu ro ga tung phu be ta ti phung phu be ta ti ra phúc của mà ta, giờ rễ phật đi cái gì mà họ,当然在他的rễ phật đi cái家卡，非是个谁phật ta的，咱别说，特别是那个来到那边个，都为啥不，都靠过来看那个，都靠过来看那个，再过来到那边个地菩萨过那边个，这边那路庙对那边个，为啥他的？hô á lụt đi cái vậy mà họ tàng đại lên mất đấy thay về câu sở tôi có thay về nia tôi có yêu la đấy cả prasana phải bây giờ có lên mặc rõ bù thuê là bây giờ có lên mặc xây giờ số cả à phui gì tôi cũng biết cha phụ ở đó à cứ chỉ bao nhiêu mà phải cả yang phui gì thì ta khai mai mo yang phui gì biết cha phụ à lưỡi xe ye zo na a phwe ti za ba phwe za ba lo za ba pyang ba na a myo da re ma ne bi a thi ka a re kri la sa ka a thong phwe ti ne na lu dai se ne bi ke na ba lo ngoro ti za ko a re kri ba re ye na ba lo za ma so a mai na khan da mo
အမင်းရဲ့ဟိုနေပြီကလေးစောရော်တဲ့မှုန်တိကမြောက်ကြီးအရိကရီဆိုစားကိုနေပြီကဒီနေ့ငါနေပြီကငါကနေပြီကဒီကုတ်စိန်နဲ့ program ဖိုက်တယ်အသောအဖွေးတစ်ခုဖိုက်ဖို့အတွက်တရားကိုတရားရော်တဲ့မှုလေးစောမှုတရားကိုတရားဖိုက်ဖို့အတွက်အရိကရီဆုံးပါအမျိုးတော့နာဘယ်လို့ဇာဘောင်နီးနာမဆိုမရိုတိမှာအလုပ်တစ်ခုစီဘော်ရီတစ်ခုပဲလို့ဇာပဲလို့အသောအဖွေးလုပ်ခဲ့တရားကိုတရားရောတင်မှုလေးစားမှုတရားကိုတရားအမငါမှုန်ဒီမပရောဖို့အရေကရီကိုရိုရဲ့လောက်တဲ့အလုပ်ကိုကိုရိုရောတင်ရဖို့လေးစားရဖို့ငါအသောအဖွေးတိုးတက်ဖို့အုံလောင်ဖို့အတွက်ငါတို့မတာဝန်ဟင်းကောဆိုရခံယူချက်တိမွေးထော်ရဖို့ပဲတဲ့ရောက်ပဲမမွေးထော်သမျှကာလပတ်လုံးကိုနေပြီကရခိုင်သားတိကနေပြီကတခါလေးတော့နေပြီကအုံလောင်လီဖို့မဟုတ်ညဇတိကိုအများကြီးအခုလူငယ်ရှိတိကိုပရောရှောင်းငါတို့ရခိုင်စားချက်ငါတို့ရဖတ်တယ်မှုငါတို့ရဖိုက်ပေါ်ခါရအရှဲအလက်တိကိုငါတို့အိန္ဒိယမှာနေပြီကပရောဂရမ်ဖိုက်တယ်နေနာဖိုင်ရောအမျိုးရောဇာဘောင်ဖိုက်အမငယ်ကလောဖို့စာဟင်းစောကိုရိုတစိုက်မလောရာဖို့အောင်အော့ကိုနေပြီကအရှင်အတူတွန်းထဲမှာနေပြီအောင်အော့တခုပြိဖို့အတွက်ပရိုဇာကာရာဖို့အောင်အော့ဟင်းကိုတင်းနေပြီငါတို့လောရာဖို့ဖိုက်တယ်ရောင်းပွဲအောင်အော့ဟင်းဖို့အတွက်ရောင်းပွဲအော်တီကိုရနေဖို့အတွက်ဒီနေ့ခါကိုရိုရဲ့လှုပ်ဆောင်ချက်တိကိုသက်စီပရာဖို့ဖိုက်တယ်ငါတို့ဇာပဲလုပ်တယ်ဇာပဲပြောင်းတယ်ငါတို့ဇာပဲပြောင်းထက်ရဇာပဲလုပ်ထက်ရကိုရိုအလုံးနာကိုရိုသက်စီပရာမှုတိကိုမလောင်ခါမနေပြီကအများသောအဖရနေပြီကလူတိကနေပြီကလောဖို့လူတိစိတ်ဝင်စားမှုဟင်းလာဖို့လူတိစိတ်ဝင်စားမှုဟင်းမကိုရိုအသောအဖွေးတိကိုနေပြီကစားနေပြီကဖိုက်လာဖို့လို့နေပြီကငါအနေနဲ့နေပြီကအကံပူပါတယ်နာဖိုင်လို့အောင်တော့သူကြမ်းကြမ်းမှရှင်းရှင်းတာနာနေပြီကအမျိုးသားတော်လာတဲ့အမျိုးသားနိုင်ငံရဲ့တရအော်မလောင်ဖို့ဆိုပြီးစီစီလို့ညီညွတ်ညာဖိုက်ဖို့လိုပါတယ်နာဘယ်လိုအင်းနေပညာရေးကွန်ရဲရောပဲခိုင်ပရထင်မှာလောနကတဲ့အသောအဖွေတေးရောအရာအဖွေစီတေးရောအော်နော်သူညီညွတ်ညာနာနေပြီကလောကဖို့ဆိုပြီးငါတို့ရခိုင်လူမျိုးတိစံနေပြီကစာရှင်ခါမဆိုနေပြီကအုံမလောင်မှုတရာကိုရာလိမေလို့နေပြီငါအနေနဲ့နေပြီကပရောဂရမ်လိုပါရအောင်လို့တာလီစောပါအမျိုးတို့နောက်ရှင်မှနေပြီကပရန်တူကပါမယ်အင်္ဂလိပ်ရခိုင်ကစောင့်မြုံနေပါတယ်အောင်လို့တာလီစောပါ